မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ23ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်ကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ line to 22 meter 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ချင်းကာကွယ်ရေးတပ်ဖွဲ့ CNO CNDF UCR ထိပ်ပိုင်းအရာရှိတယောက်ကိုမှားယွင်းစွာပစ်တက်ခဲ့မှုအပေါ်တောင်းပန်ကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတမူးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကထုတ်ပြန်ပါတယ်။ကြောက်ဖြူမြို့နယ်ကရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကအကြအဆုံနဲ့ထိခိုက်ဒဏ်ရာရရှိမှုများပြားနေပါတယ်။သတင်းလွှာတွေတဲမှာတော့ကချင်ပြည်စင်ပေါ်မြို့သိမ်းတိုက်ပွဲအခြေအနေတွေဘလို့ရှိနေပါသလဲ။ရခိုင်မှာဘုံကြီးချောင်းကိုဖျက်ဆီးခဲ့တဲ့စစ်ကောင်စီစစ်ကြောင်းရဲ့ကံကြမ္မာကဘလို့ရှိနေသလဲ။စစ်မှုမထမ်းမနေရဥပဒေကြောင့်အိမ်နီးချင်းနိုင်ငံတွေကိုဘလို့မျိုးရိုက်ခတ်မှုရှိလာနိုင်သလဲဆိုတာနဲ့ပင်တရာကလွတ်တော်ကိုယ်စားလှယ်ကဘလို့အကြောင်းတွေကြောင့်လွတ်တော်ကိုယ်စားလှယ်အဖြစ်ကနေနှုတ်ထွက်လိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။စကိုင်းတိုင်းခံပတ်မြို့ကနန်ဆန်ပြကြေးရွာစစ်စေးရိတ်ကိတ်မှချင်းကာကွယ်ရေးတပ်ဖွဲ့ CNO CNDF UCR ထိပ်ပိုင်းအရာရှိတူကိုမာယွန်းစွာပစ်တက်ခဲ့မှုအပေါ်တောင်းပန်ကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတမူးခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကထုတ်ပြန်ပါတယ်တမူးခရိုင်ခံပတ်မြို့ကနန်ဆန်ပြကြေးရွာစစ်စေးရိတ်ကိတ်မှဇန်နဝါရီလ31ရက်နေ့ကတမူးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကရင်တစည်းကိုနားလည်မှုလွဲမှားမှုတွေတွေကြောင့်လုံခြုံရေးဆောင်ရွက်သူရဲဘော်တအူက CNO CNDF UCR ကတရင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးတာဝန်ခံစလိုင်းပေါ်ပွိုင်းကိုပစ်တက်ခဲ့လို့ဦးခေါင်းထိမှန်တေဆုံးသွားခဲ့တာပါအဲ့ဒီဖြစ်စဉ်ဟာပါသာရေးလူမျိုးရေးနိုင်ငံရေးကြောင့်မဟုတ်ပဲနှစ်ဖက်နားလည်မှုလွဲမှားခြင်းသာဖြစ်တယ်လို့တမူးခရိုင်ပကဖကဖေဖော်ဝါရီ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်ကြောက်ဖြူမြို့နယ်မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားဒီကနေ့မနက်ပိုင်းအထိတိုက်ပွဲတွေမှာတော့စစ်ကောင်စီတပ်ဘက်ကအကြအဆုံနဲ့ထိခိုက်ဒဏ်ရာရရှိမှုများပြားနေတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။မနေ့ကတိုက်ပွဲမှာစစ်ကောင်စီတပ်ကသေဆုံးသူနဲ့ဒဏ်ရာရတဲ့သူအယောက်50ဝန်းကျင်ရှိနိုင်ပြီးစစ်ကား3စင်းနဲ့တရင်ဘက်ကိုပြန်သေးယူလာရတယ်လို့မျက်မြင်ဒေသခံတွေကပြောပေမဲ့တိကျအတည်ပြုချက်တော့ရယူနိုင်ခြင်းမရှိသေးပါဘူး။ပိုးမျိုးတလူမြောက်ရေးတပ်မတော် PNLA နဲ့စစ်ကောင်စီပူပေါင်းတပ်တို့ရဲ့မနေ့ကတိုက်ပွဲမှာစစ်ကောင်စီပူပေါင်းတပ်ဖက်ကရှစ်ဦးထက်မနည်းသေဆုံးခဲ့တယ်လို့လက်နက်ခဲယားနဲ့ကားတစီသိမ်းဆည်းရမိခဲ့တယ်လို့ PNLA ပိုးမျိုးတာလူမြောက်ရဲတပ်မတော်ကဒီကနေ့တင်းထုတ်ပြန်ပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မြောက်ပိုင်းတနေရာမှာဒေသလုံခြုံရေးကင်းလဲနေတဲ့ပိုးမျိုးတာလူမြောက်ရဲတပ်မတော် PNLA ကိုစစ်ကောင်စီနဲ့ပြည်သူ့စစ် PNO ပူပေါင်းတပ်ဖက်ကစနိုက်ပါဒရုန်းနဲ့ကြီးလက်နဲ့ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင်းပြန်လည်ခုခံရကနေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ကချင်စကိုင်းနယ်စပ်အင်းတော်မြို့နယ်တဲကမီးလောင်ပျက်စီးသွားတဲ့မော်လူမျိုးမှဈေးတိဆောက်ပြီးစီးနိုင်ဖို့အချိန်၅လလောက်ကြာမြင့်နိုင်ပြီး NUG အစိုးရကလည်းကြက်သိန်း200မှတည်ထားတယ်လို့မော်လူအုပ်ချုပ်ရေးအဖွဲ့ကပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလမှာပေါ်ဆမီးကြောင်ဆိုင်ခန်းပေါင်း100ကျော်အထိမီးလောင်ပျက်စီးသွားတဲ့မော်လူမျိုးဈေးကိုပြန်လည်တိဆောက်နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဒေသခံဈေးသူဈေးသားတွေသက်ဆိုင်ရာအဖွဲ့တွေကပူးပေါင်းဆောင်ရွက်နေတာဖြစ်ပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလောကတွေကိုတင်ဆက်ပြီးသွားမှာပါ။မြစ်ချနာမြို့နယ်စင်ပေါ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိမ့်ပိုက်ထိန်းချုပ်ထားပြီးမြို့နာကစစ်ကောင်စီရဲ့ခမရ141တပ်စခန်းကိုဝန်းရံထားကထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အခြေအနေအပြည့်စုံကိုတော့ကချင်သတင်းဌာနကအမိုးဝသတင်းပေးပို့ထားပါရယ်စင်ပေါ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကစနေနေ့ကလေးကနေစတင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်လက်ရှိမှာတော့ KIA ဘက်ကမြို့ထဲဝင်ရောက်ထိန်းချုပ်နိုင်ပြီဖြစ်ပေမဲ့မြို့နယ်3မိုင်အကွာလောက်ကစစ်တပ်စခန်းကိုလက်ရှိအချိန်ထိတိုက်ခိုက်နေစေအခြေအနေဖြစ်တယ်လို့ဆိုပါတယ်။စ
င်ဘူမျိုးဉာဏ်က PDF ကစင်ဘူမျိုးကိုတော့ခရရင် KPDF တွေတိမ့်ပိုက်ထင်ချုပ်ထားပြီးဖြစ်ပေမဲ့စစ်တပ်ကတော့မတိမ့်ပိုက်နိုင်သေးဘူးအစပိုင်းတော့စင်ဘူမျိုးရဲစခန်းမှာရဲနဲ့စစ်သားတွေရောပြီးနေနေတာအခုတော့အားလုံးစစ်တပ်ထဲပေါင်းသွားပြီမျိုးထဲမှာခရရင်အေရီနေရာယူထင်ချုပ်ထားပြီးအခုစစ်တပ်ကခရရင် PDF တွေအားလုံးဝိုင်းထားပြီးတိုက်ခိုက်နေတယ်ဒီနေ့ဒီ KIA ဘက်ကတိုက်ခိုက်နေတဲ့စင်ဘုံမြို့နာကစစ်ကောင်စီတပ်ခမရ141တပ်စခန်းဟာ20ခန်းတပ်ဆွဲထားတဲ့စစ်တပ်ရဲ့အခိုင်အမာတပ်စခန်းတစ်ခုဖြစ်ပြီးတော့စစ်ကောင်စီအတွက်အရေးပါတဲ့တပ်စခန်းကြီးဖြစ်တယ်လို့ဒေတာခန်တွေကပြောပါတယ်ဒီစစ်တပ်ကအနည်း20လောက်တပ်ဆွဲထားတဲ့စစ်တပ်ဖြစ်တဲ့စစ်အင်အားနေရာခန့်ရှိတဲ့ရခိုင်ရေစီလနပစ္စည်းတွေအပြည့်အဖြည့်ထားတဲ့စစ်တပ်ဖြစ်တဲ့တပ်စခန်းထဲမှာလည်းတရိတ်ဆန်တွေမွေးထားပြီးရခိုင်ပြည်နယ်အခိုင်အမာရှိနေတဲ့စစ်တပ်ဖြစ်တယ်တပ်ဖက်မှာစစ်ကောင်စီတပ်ဘက်ကတိုက်ပွဲစတင်ခဲ့တဲ့နေ့ကနေနှစ်ရက်ဆက်တိုက်စင်ဘုံမြို့ကိုလေကြောင်းအသုံးပြုပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့လို့နေအိမ်ပျက်စီးတာတွေရှိတယ်လို့လက်နက်ကြီးပစ်ခတ်မှုကြောင့်လည်းအမျိုးသမီးတယောက်တေဆုံးခဲ့ရပါသေးတယ်လက်ရှိမှာတော့စင်ဘုံမြို့ဒေသခံပြည်သူတွေဟာနီးစက်ရတော်တွေထဲထွက်ပြေးတိမ်းရှောင်နေရတယ်လို့အေယာဝတီမြေကျောင်းတစ်လျှောက်ကဘေးလို့ရနေရာတွေမှာလည်းတိမ်းရှောင်နေကြပြီးတော့မြို့ထဲမှာအိမ်ဆောင်တွေလောက်တာကျန်နေခဲ့တယ်လို့သိရပါတယ်ခင်ဗျာ။ရခိုင်မှာတော့ဘူသီးတောင်အင်းဖောက်ရွာစရက်ကိုမိရှုပြီးဖုံတော်ကြီးကျောင်းကိုဖျက်ဆီးခဲ့တဲ့စစ်ကောင်စီစစ်ကြောင်းကိုအေအေဘက်ကဝင်တိုက်လို့လေးယောက်တေဆုံးတယ်လို့ဆိုပါတယ်နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်ပြည်ဘူးတိတော်မျိုးနဲ့အင်းဖောက်ကြီးရွာကိုဖေဖော်ဝါရီလ17ရက်နေ့မနက်ပိုင်းမှာဝင်ရောက်လာတဲ့စစ်ကြောင်းတစ်ခုဟာဇေယျကိုမိရှို့ပြီးတော့ဖုံတော်ကြီးအကြောင်းကိုဖျက်ဆီးသွားတယ်လို့သိရပါဗျ။အဲဒီစစ်ကြောင်းကိုရခိုင်တပ်တော်အေအေကဝင်တိုက်ခိုက်တာကြောင့်စစ်သား၄ယောက်တေဆုံးပြီးတော့ဒဏ်ရာရရှိသူအများအပြားရှိခဲ့ပြီးတက်ဆုတ်သွားတယ်လို့ဒေသခံတယောက်ကပြောဆိုပါဗျ။သူကဇိုရိုလာရခနောက်ကျောက်ကပိုင်းဝန်ဆိုဂျိုအနှုပိုင်းဝန်ဆိုဖဲလို့ရဆိုတော့မစည်းလိုက်လို့ပြီလို့နောက်ကျင်းနာရီလောမတော့ကဖက်ကဲရီတပူဖက်ကဲတီရဆိုဆိုးခါရင်ခဏရီလောမပြကိုလူတီပြရတဲ့ခါဒီရဆိုဝန်လို့နေတာယူပြီးကေအဖတ်ဇရဲကိုမှုတပတ်ကြည့်မှဆက်ကခဏစီမှလာရဲဒီစကြောင်းဒီကြောင်းနိုင်ပဒတိကိုလေခွေပခါလေခွေတီတိုက်ပွဲမဖြစ်ပွားခင်မှာရခိုင်တပ်တော်အေအေကရွာကနေနောက်ဆုတ်ပေးခဲ့ပြီးနေ့လေ12နာရီလောက်မှမှအသေးစားပြင်ဆင်ပြီးဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီလိုတော့ခလုံးမလောက်ပါရလေးစုကရောလန်ကောင်အင်နာဒီမှာအလုံးမိုက်ထောင်ပါရယ်အခေချစွဲပြူဟာလောက်ခင်ပါဇာခရောဆုံဇာဆုံဆုံဇာဆုံလေးဆိုကြပြီးရောင်းဘီဝမ်မူလောက်ခင်ပါအဲ့ဒီရောနာမှာခလာရာ263ခလာရာ233ခလာရာ234ရှိပြီးတော့အဲ့ဒီတရင်တွေဟာဘူးတိတော်မျိုးပြူဟာလက်အောက်ခံတရင်တွေဖြစ်တယ်လို့သိရပါတယ်အဲ့ဒီနှစ်တရက်ထဲမှာပဲဘူးတိတော်မျိုးနဲ့ကြောက်စိတ်ဂျေဝါအုပ်စုအတွင်း၅တဲ့မွတ်စလင်ဂျေဝါကစစ်ကောင်စီရဲ့ဒရုန်းနဲ့ပစ်ခတ်တာကြောင့်မွတ်စလင်ကြီးရွာသား2ယောက်သေဆုံးပြီးတော့9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဘူးတိတော်ဒေသခံတယောက်ကလည်းပြောပါရယ်တိုက်ပွဲဖြစ်ပွားမှုတွေကြောင့်မျိုးပေါ်ကလူတွေဟာနေတွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့စစ်တပ်တရင်တွေနဲ့နေခဲ့တဲ့ကြီးရွာအနီးအနားတွေကလူတွေဟာလည်းတခြားနေရာတွေကိုရွှေ့ပြောင်းတိမ်းရှောင်နေကြရတာဖြစ်ပါတယ်စစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ကြောင့်စစ်မှုမထမ်းလို့တဲ့လူငယ်တွေဟာထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံတွေစီကိုရရနီလန်းနဲ့တရားမဝင်နေဆက်ဖြတ်ကျော်ထွက်ခွာမှုဆူဆူအဝါမြင့်တက်လာနိုင်တယ်လို့ရွှေပြောင်းအလုတ်သမားရေးကူညီပေးနေသူတွေကသုံးသပ်ကြပါတယ်။အချင်းတွေကိုတော့တလွင် Time သတင်းဌာနကအင်မီဆန်ကစုစည်းထားပါတယ်။နိုင်ငံနဲ့နေရာတိုင်းနီးပါးစစ်ရှုံးမှုတွေနဲ့အတူတပ်အင်အားပြုံးတိမှုကြီးကျယ်ရင်ဆိုင်နေရတဲ့စစ်ကောင်စီဟာနိုင်ငံသားတိုင်းစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်နေ့ရက်စွဲနဲ့စတင်အာဏာတည်စေရမယ်လို့ကြေညာလိုက်ပါတယ်။စစ်မှုထမ်းဥပဒေရအမျိုးသားဟာအသက်18နှစ်ကနေ45နှစ်ထိအမျိုးသမီးဟာအသက်18နှစ်ကနေအသက်35နှစ်ထိမဖြစ်မနေအနည်းဆုံး2နှစ်ကနေ5နှစ်ထိစစ်မှုထမ်းရမယ်အခြေအနေနဲ့ကြုံနေရတာပါ။ထိုင်းနိုင်ငံခြေဆိုင်လူ့မားခွင့်ရေးဖောင်ဒေးရှင်းရဲ့ပြောခွင့်ရသူဦးအောင်ကျော်ကလူငယ်တွေများစုဟာစစ်ကောင်စီရဲ့စစ်သားဖြစ်နိုင်ငံတော်ဝင်ထမ်းဆောင်ဖို့ဆိုတာလုံးလုံးစိတ်မရှိတဲ့အတွက်ကြောင့်ရရနီးနန်းနဲ့ပြည်ပနိုင်ငံတကူထွက်ခွာလာနိုင်တယ်လို့သုံးသပ်ပါတယ်။ကိုယ့်ဘဝရဲ့လူမျိုးလူမျိုးကြောင့်တစ်စီမှာလည်းတော်ဝင်မထမ်းဆောင်ဘူးသူတို့ဘာလန့်ရှိတဲ့ထောင်ချတာလည်းမခံကျင်တဲ့ကြောင့်တုံးအားပေးလိုက်တယ်လို့ဖြစ်မှာပြည်ပနိုင်ငံလူကြီးဒီတဲ့ပုံမျိုးထွက်ခွာအလိမ့်မယ်လို့ကျွန်တော်သုံးသပ်မိပါတယ်ခင်ဗျ။စစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ကြောင့်ပြည်ပနိုင်ငံတွေရှိတရားမဝင်သွားရောက်လုလုကင်နေတဲ့ MOU စနစ်လည်းရပ်ဆိုင်းသွားမဲ့သဘောရှိနေပြီးလူငယ်တွေကိုပြည်ပနိုင်ငံတွေရှိပုံမှုထွက်ခွာဖို့တွန်းအားပေးလိုက်သလိုဖြစ်သွားနိုင်တယ်လို့ဦးအောင်ကျော်ကသုံးသပ်ပြောကြပါတယ်။ထိုင်းနိုင်ငံတွေကိုရွှေပြောင်းလူ့မားဖြစ်သွားရောက်လုလုကင်ပူးတဲ့လူငယ်တို့ကလည်း
စစ်ကောင်စီရဲ့စစ်မှုရန်ဥပဒေကြောင့်လူငယ်တွေအများစုဟာထိုင်းမလေးရှားပါဝင်ပြည်ပနိုင်ငံတွေစီကိုအစုလိုက်ပြုံလိုက်ထွက်သွားမှာဖြစ်ပြီးစစ်ကောင်စီထံဘယ်လူငယ်တူတူရောက်ကမှစစ်မှုရမှာမဟုတ်ဘူးလို့လည်းတန်လျင်တိုင်းကိုပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့2022ခုနှစ်ကစလို့ထိုင်းပါဝင်ပြည်ပနိုင်ငံတွေရှိလူငယ်အများစုရဲ့ပြည်ပထွက်ခွာမှုနှုန်းဟာပုံမှန်မြပြတ်လာနေခဲ့ပြီးပြည်တွင်းမှာလုပ်ကိုင်ကျက်တဲမှုကုန်စည်လုံးမြင့်မားမှုလူငယ်တွေပေါ်ဖမ်းဆီးနှိပ်စက်တပြက်မှုစတဲ့စစ်ကောင်စီရဲ့လူခွေရေးချိုးဖောက်မှုနိုင်ငံရေးစီးပွားရေးမတည်ငြိမ်မှုတွေကြောင့်လူငယ်အများစုကပြည်ပနိုင်ငံတွေစီကိုပုံမှန်ထွက်ခွာသွားရတာဖြစ်ပါတယ်။အလုံမားဖွဲ့စည်းတွေရဲ့အဆိုအရအာဏာသိမ်းကာလအတွင်းအလုံကိုင်ခက်ခဲပြဿနာတွေကြောင့်ရွှေပြောင်းလုံသားသိမ်းနေချီပြည်ပနိုင်ငံတွေမှာတွားရောက်လုံလုံကိုင်နေကြရပြီးအဲ့ဒီတည်းမှာထိုင်းမလေးရှားစင်ကာပူနဲ့ဂျပန်နဲ့ကိုရီးယားနိုင်ငံတွေကိုအများဆုံးထွက်ခွာနေကြတာလို့ဆိုထားပါတယ်။ရွှေပြောင်းသွားလာနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ထုတ်ပြန်ကြေညာမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်စီးပွားရေးထွေထွေကြက်တဲတွေနဲ့တူပြန်ဖြတ်မယ်စီးပွားရေးထွေထွေအကြက်တဲတွေနဲ့တူလက်နက်ကင်ပြိပခါတွေကြောင့်တနလင်းပြည်ပထွက်ခွာသူ4000ဝန်းကျင်ထိရှိလာတယ်လို့ပြီးခဲ့တဲ့2022ခုနှစ်နှစ်ခုပိုင်းမှာအစိုးရကစားတွေရထုတ်ပြန်ထားပါတယ်ပင်တရာမြို့နယ်အနံရလွတ်တော်ကိုယ်စားလှယ်လည်းဖြစ်ဒနုပြည်သူလွတ်မြောက်ရေးတပ်ဦး DPLF ရဲ့ဥက္ကဋ္ဌလည်းဖြစ်သူဦးထွန်းထွန်းနိုင်ကလက်နက်ကင်တော်လှန်ရေးတမအဖြစ်ရှောက်လန်းနေလို့အနံရလွတ်တော်ကိုယ်စားလှယ်ရာထူးကနေနှုတ်ထွက်တယ်လို့ညင်ညာလိုက်ပါတယ်ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ထားပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်တရာမြို့နယ်တောင်ရွှေပထိုးရွာမှာနေထိုင်တဲ့ဦးထွန်းထွန်းနိုင်ကအနိုင်ရလွတ်တော်ကုစလေရာတူးကနေနှုတ်ထွက်လိုက်ပြီလို့ဖေဖော်ဝါရီ5ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာ Facebook မှာဖော်ပြထားပါဗျ။အဲဒီလိုနှုတ်ထွက်ဖို့အဲကိုရင်းနေတဲ့လောက်ဖို့ကိန်းဖေးတဲ့နေတိုင်းပင်ဖြစ်တာတွေရှိတယ်ဟိုအကြံတောင်းတာတွေရှိတယ်။ဒါပေမဲ့တကယ်တကယ်တမ်းအခုလိုမျိုးနှုတ်ထွက်ဒါကိုကြီးညာတဲ့နေရာမှာတော့တယောက်ထဲနေနေပဲဆုံးဖြတ်ချက်ချပြီးလှုပ်လိုက်တာကကြားပြီးကျွန်တော်တရားနှုတ်ထွက်ဖို့ကျွန်တော်ပြောနေတာရောပေါ့မြေပြင်မှာပြောနေတာရောစက်စီနေတာရောတော့ကြာပြီဗျဦးထွန်းထွန်းနိုင်ဟာ2020ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ပါတီကပင်တရာမြို့နယ်ကိုစားပြုရှမ်းပြည်နယ်လွတ်တော်နေရာနေရာမှာအနိုင်ရခဲ့ပေမဲ့လည်းဆရာနာသိမ်းပြီးနောက်ပိုင်းမှာတော့လက်နက်ကင်တော်လှန်ရေးလမ်းစဉ်ကိုယုံကြည်သူဖြစ်ပြီးနှုတ်ထွက်ရတာလို့ဆိုပါတယ်သူဟာဆရာနာသိမ်းပြီးနောက်ပိုင်း2021ခုနှစ်မေလကတည်းကပင်တရာ PDF ကိုဖွဲ့စည်းပြီးဒနုဒေတာအတွင်းစစ်ကောင်စီတပ်ကိုအစိုးဆုံးတော်လှန်ခဲ့သူဖြစ်ပါတယ်။ပင်တရာမြို့နယ်မှာပထမဆုံးနေအိမ်ချိတ်ပိတ်ခံရသူလည်းဖြစ်ပါတယ်။အဲဒီနောက်ဦးထွန်းထွန်းနိုင်ဟာ2023ခုနှစ်ဇူလိုင်လ29ရက်နေ့မှာတရားမျိုးသားလူမျိုးရေးတက်မတော် TNL ရဲ့အကူအညီနဲ့ဒနုပြည်သူလူမျိုးရေးတက်ဦး DPLF ကိုဖွဲ့စည်းခဲ့ပြီးလက်ရှိမှာလည်းဥက္ကဋ္ဌတာဝန်ယူထားသူဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့လက်ရှိဆက်ဆံရေးအခြေအနေကိုမေးမြန်းရမှာလဲဦးထွန်းထွန်းနိုင်ကအခုလိုပြောပါတယ်ဟိုအဲတာဝန်ပေးဖို့အဲတာဝန်တစ်ခုယူပေးဖို့လို့ဟိုကန့်လန့်တာမျိုးတော့မရှိဘူးဒီတိုင်းပဲအမတ်တယောက်အနေနဲ့တန်ယောင်လိုက်ဖို့တော့အများနာဆက်သွဲရတော့ရှိတယ်ဗျတော်တော်များများပြည်ထောင်ကျွန်တော်ပြည်နယ်အမတ်ဆိုရင်ပြည်ထောင်စုလွတ်တော်မှာလည်းကျွန်တော်တက်ခဲ့တာတွေရှိတယ်အဲတခြားအဲတော်တော်များစီအစည်းအဝေးတွေမှာပါခဲ့တာတွေရောရှိတယ်ဗျ။အားရတဲ့အပိန့်ရှိတယ်အားမရတဲ့အပိန့်ရှိတာပေါ့နော်။အားရတာချီချီလည်းမဟုတ်ဘူးသူတို့အားမရတာချီချီလည်းမဟုတ်ပါဘူးဗျ။ဦးထွန်းထွန်းနိုင်ကနိုင်ငံရေးလောကကနေအပြီးပိုင်အားယူတာမျိုးမဟုတ်ပဲတော်လန်ရေးအောင်မြင်ပြီးနောက်ဆရာနာရှင်ကြဆုံသွားတဲ့အချိန်မှာတော့စည်ရေးနိုင်ငံရေးအခြေအနေစောင့်ကြည့်ပြီးဆုံးဖြတ်ချက်ပြောင်းလဲနိုင်တယ်လို့ဆိုပါတယ်။လက်တလောမှာဦးထွန်းထွန်းနိုင်က DPLF တက်ရင်နဲ့အတူရှမ်းမြောက်ဒေသက139ကိုစစ်ဆင်ရေးမှလည်းတအန်တက် TNL ကိုကက် MNDAA ရခိုင်တက်တော် AA တို့နဲ့ပူးပေါင်းပြီးတိုက်ပွဲဆင်နွှဲနေပါတယ်။ဒနုဒေသအတွင်းမှာပျောက်ကြားစစ်ဆင်ရေးတွေကိုလည်းအမိတ်ပင်ညွန်ကြားနေတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။